ပြည်သူဆန္ဒကိုမျက်ွယ်ပြုပြီးလက်နက်ကင်အကြမ်းဖက်ဝါဒကိုယုံကြည်တဲ့သူတွေရှိနေသမျှအခုလိုဖြစ်စဉ်တွေရှိနေဦးမှာပါလို့ရှမ်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာလင်းထွတ်ကတနက်နေ့လှုပ်ကြံတက်ခံရပြီးတည်ဆုံတဲ့ NLD လွှတ်တော်ကိုယ်စားလှယ်လောင်းဦးထိုက်စိုးရဲ့နိုင်မှာပြောကြားလိုက်တာဖြစ်ပါတယ်ဆန္ဒကိုမျက်ွယ်ပြုပြီးတော့လက်နက်ကင်အကြမ်းဖက်ဝါဒကိုယုံကြည်လိုကြသူများရှိနေတဲ့ကာလပတ်လို့ဒီလိုဖြစ်ရမျိုးတွေဆက်ပြီးတော့ပေါ်ပေါက်နေတာပေါ့အဲဒီတော့ကျွန်တော်တို့အားလုံးကတည်ပြီးတော့ဖြေးပြင်းနေတဲ့နဲ့ကိုင်ဒီနေ့ချေလဲလို့ရဲအကျင့်စရိုက်ပြီးပပျောက်ပြီးတော့လူမှုဆန္ဒကိုပေါ်ထုတ်ပြီးလူမှုဆန္ဒနဲ့အဆုံးဖြတ်တဲ့ဇရိုက်ကျွန်တော်တို့ပြည်တော်စုကြီးတစ်ခုလုံးမှာထွန်းကားလာအောင်အားလုံးဝိုင်းပြီးတော့ကြိုးစားကြဖို့လိုပါတယ်လို့ကျွန်တော်လေးလေးနဲ့အမှန်တမ်းဝမ်းနဲ့ချီးပွဲနှလုံးသားနဲ့ပြောကြားလိုပါတယ်ဗျာဒီလောက်ပါပဲကွင့်ပြုကြပါနော်နိုဝင်ဘာလ22ရက်ညနေ6နာရီခွဲအချိန်ကနေအိမ်အထိတနက်နဲ့လာရောက်ပြစ်သက်ခံရပြီးတည်ဆုံးခဲ့တဲ့ရှမ်းပြည်နယ်အမှတ်1အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဦးထိုက်စိုးရဲ့ရုပ်အလောင်းကိုနိုဝင်ဘာလ22ရက်နေ့လယ်2နာရီမှာမိတ္တကြိုလိုက်တာဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကနှစ်ပေါင်း30အတွင်းကြောင်မဲမြို့ကြောင်မဲခရိုင်မှာဦးထိုက်စော်ကပထမဦးဆုံးကြိမ်အနိုင်ရလွှတ်တော်ကိုယ်စားလှယ်ဖြစ်လာခဲ့တာပါ။ဒါကြောင့်ဒီလိုရှားပါးတဲ့အခွင့်အရေးကိုဆုံးရှုံးလိုက်ရလို့အင်မတန်စိတ်မကောင်းဖြစ်ရပါတယ်လို့ရှမ်းပြည်နယ်စီမံကိန်းနယ်ဗန္ဓာရေးဝန်ကြီးဦးစွန်းညွန့်လင်ကဆိုပါတယ်။အော်ဒါဒီဟာဒီလိုဖြစ်တာတော့ဝမ်းနေတာပါဗျာ။ကျွန်တော်တို့ဒီဟာကျွန်တော်တို့ရဲ့ဒီကြော်ဒီကြောင်မဲဆိုတာကလွတ်တော်ကိုယ်စားလှယ်ရှာရှာပပထွက်လာတဲ့နေရာပေါ့နော်90ကျော်2015မှာထွက်ခဲ့ပေါ့ဒါပေမဲ့ကျွန်တော်တို့ဒီရောရဲပဲတယောက်ဆုံးရှုံးသွားတဲ့အတွက်အင်မတန်ဝမ်းနည်းပါတယ်ကျွန်တော်တို့ပါတီအနေနဲ့ရောအစိုးရအဖွဲ့အနေနဲ့ရောကျွန်တော်တို့အောင်နိုင်ရေးအဖွဲ့အနေနဲ့ရောဒီဝမ်းနည်းပါတယ်အင်မတန်စိတ်မကောင်းဖြစ်ရပါတယ်ဦးထိုက်စိုးရဲ့နာရေးကိုရှမ်းပြည်နယ်အစိုးရအဖွဲ့ဝင်ဝင်ကြီး၃ယောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရဲ့ရှမ်းပြည်နယ်ဥက္ကဋ္ဌရှမ်းပြည်နယ်မြောက်ပိုင်းဥက္ကဋ္ဌအတွင်းရေးမှုနဲ့ဗဟိုလုံးမှုဆောင်များလာရှိုးကြောင်မဲတီဘောအောင်နိုင်ရေးအဖွဲ့ဝင်ပါတီဝင်လူငယ်များကလိုက်လံပို့ဆောင်ခဲ့ကြပါတယ်ဦးထိုက်စိုးသာလွတ်တော်တဲ့ရောက်ခဲ့ရင်ကြေးရွာအတွက်လှုပ်ဆောင်ပေးမယ်လျှက်စစ်မီရေလန်းကောင်းတွေရလာမှာကိုမျောလင့်နေတဲ့ရွာသားတွေကအရာတော့မယ်ဆိုတော့ရွာကအကုန်လုံးမီးရောမပါမအရှင်ကြီးရွာသားတွေဒီလိုကသူကလှုပ်ပေးမှာပေါ့အဲဟိုကနားတော့ဖြစ်သွားရင်တော့သူတို့လွတ်တော်ရနေတော့ရွာရအစီအစဉ်လှုပ်ပေးမှာပေါ့ဟုတ်ဟာအတွက်လည်းဆိုတော့လမ်းအတွက်ရောခုံကြီးချောင်းလမ်းရောဒီလိုလမ်းအကုန်ပြင်ထားမှာပေါ့ပြင်ပေးမှာပေါ့ရှမ်းပြည်နယ်အတွင်းမှာ1990ခုနှစ်ကနေ2015ခုနှစ်အတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရှုံးခဲ့တဲ့ဒေသအချို့ကို2020ခုနှစ်ရွေးကောက်ပွဲမှာအနိုင်ရခဲ့တာပါ။ကြောင်မဲမျိုးက NLD ဝန်ရံသူတွေကသူတို့မျှော်လင့်ထားတဲ့ဒီမိုကရေစီအောင်နိုင်ရေးအပေါ်သူတို့ပြောတာကတို့ကလေကြောင်မဲမျိုးကြီးမှာလေဘောင်းကိုဝေထွန်တာကြာပြီးတော့ဝါစာနေတဲ့အချိန်မှာဝါအနေဆုံးဖြစ်သွားတာလေဝါစာတဲ့အချိန်ပြန်တင်ကလေးပဲခံစားရတယ်ဝါနေတာအခုချိန်ပြီပါအားလုံးချစ်ချစ်ခင်ခင်စီစီလုံးလုံးနဲ့ညီညီညွတ်နေတယ်အားလုံးချစ်စီခြင်းပါတယ်ဘဲပါတီကိုမှလည်းမပြောချင်ပါဘူးအားလုံးကြောင်မဲမျိုးမှာလက်နက်မဲ့ပြည်သူကျေးရွာအုပ်ချုပ်ရေးမှူးရဟန်းတန်ကအပါဝင်အခုလိုတနက်နဲ့ပြစ်တက်လို့တေဆုံးသူတစ်နှစ်မှာ10ယောက်ထပ်မနေရှိပါတယ်။အခုလိုပြစ်ခံရပြီးတေဆုံးသူတွေအတွက်ကြောင်မဲမျိုးနဲ့အတွင်းလှုပ်ရှားနေတဲ့ဘယ်လက်နက်ကင်အဖွဲ့စည်းကမှဝင်မခံကြသလိုတရားခံပေါ်ပေါက်တာလည်းမရှိခဲ့ပါဘူး။ပြီးခဲ့တဲ့ရွေးကောက်ပွဲမှာဦးထိုက်စော်ကပြိုင်ဘက်ပါတီ SNLD ကိုမဲရလက်54မဲအသာစီးရပြီးအနိုင်ရရှိခဲ့တာပါ။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအနိုင်ရလွှတ်တော်ကိုယ်စားလှယ်ကြေညာပြီးနောက်နိုဝင်ဘာလ15ရက်နေ့ကကြောင်မဲမြို့နယ်ကော်မရှင်ဥက္ကဋ္ဌအင်ကိုလဲတနက်နဲ့ပြစ်ခံခဲ့ရပါတယ်။ဦးထိုက်စော်လှုပ်ကြံခံရတဲ့နောင်မိန်ကျေးရွာအုပ်စုပင်တရွာအနီးကပြည်ထောင်စုလမ်းမပေါ်မှာအမဲဆိုသလိုနွားကားဆရာတွေပြစ်သက်ခံရတဲ့နေရာဖြစ်ပါတယ်ရှင်။